Zaihan kecilai kalau tu ko hot tu ni atam deu rak chingti lai rak ngai siamu ki kha kan no na chon CMC taka CMC for dan chunga jesu din saka ne dong ban je saka chama shu zwa chama pyo chama re lo patama uzong chama dong ban saka pyo chama ka tin ya yau la ne kha ma ka kan jo phan na yin si si chin house kan ba ni ina non akan te ki ka lom tu kan lom tu tin kha patama uzong chama pyo chine ayam jai ko ma chama tikebe jesu din ne ayam jai ko khan kaung chi pe ba si subrama chama sana pyu ba re na dong ban chine ina ka ba le solution kalau pen pakin siap nilai kalau ni ketuan nak siap nilai kaisa jauh no cuma kuliah apa nama apa jalan kecil tu ada dia kama kekal jalan le mak ay pun jalan ke anian tak saya nak kaca pun kau malu dunia aja lah cine kami ke bapak pipsi tengah apa suruh cuma tuan lagi kat sini ay jauh tu kama mau pawai nai Christmas terkara pawai jadi le naiพยาชุกุระปีตัวเลยจงยาเชงเนี่ยมันจะมาทั่วไปแล้วมาจะมาจำเรียนตัวไล่กับจริงมาจากขั้นเป็นเรื่องเจ้ามันสกัดจะมายิงส่งตัวจะมาเลยลูกอายาสกัดการเรียนหาเด็กเป็นเนี่ยลูกจะมามีวันนี้เนี่ยจะไม่ยุ่งจีบเลยคุณจีเนี่ยมาสรุปเช่นจะยังเจตนาของอาเป็นผู้ช่วยเชื่อมาห้องกูได้อะไรของอาอยู่ด้วยจะเชื่อจริงအဲ့ဒီအချိန်ကောင်းကိုပြင်ဆင်ပေးတဲ့ဘုရားရှင်နာမတော်သားရေးခြင်းနဲ့ချင်းရှိပါစေ။နာမတော်ကိုချီးမွမ်းတယ်။ပြီးတော့မှကျွန်တော်ကိုအချိန်ပေးတဲ့ဒီ CNC ကတာဝန်ရှိတဲ့သူများဆရာမများပါစတာเนาะအရောက်တိုင်းကိုလည်းအထူးပဲကျေးဇူးတင်ပါတယ်။ဆက်လက်ပြီးဘုရားသခင်ကကောင်းချီးပေးပါစေ။ကျွန်မဒီနေ့မှာခွန်အားပေးဖွင့်ရအတွက်ကျွန်မရဲ့ခွန်အားပေးတဲ့အရာပေါ်မှာတချို့ဗမာစကားနားနေတဲ့သူများအတွက်တခုတလေလေးချင်းစကားကိုလိုက်ဟော့တင်ကရက်စောတိကခင်လိုက်ဟော့เขาตุกเราจะขั้นรักที่เขียนจากผู้ติดค่ะตรัสชิมพิชานไบเบิลจะชุ่มอ่ะก็ฐานะนั่นก็แบบเราเชื่อมาจะว่าเราโมยเขียนเลยมาจะว่าปฐมอุสมโปรเจกต์ปัญหามาเนี่ยโปรเจกต์นั้นก็บางเรื่อง solutionဒီနေ့ကျွန်မခွန်အားပေးတဲ့အရာကကျွန်မပူရာရဲ့ပတ်သက်တဲ့အရာဖြစ်တယ်။ကျွန်မကောင်းစဉ်ကိုကြားလိုက်ကလေးကဘာအကြောင်းလဲဘယ်လိုမျိုးအကြောင်းဖြစ်မလဲဆိုတာအရောက်တိုင်းကသုံးသပ်ပြီးဖြစ်တယ်လို့ကျွန်မယုံကြည်တယ်။ Zoom တူကြအားတက်တေချာယုံကြည်သူအတွက်ပုံတက်တေကောင်းပေါ့နော်။ဆိုတော့အဲ့လိုမျိုးကျွန်မကောင်းစဉ်တက်တဲ့ခါအဝေးကြီးကျွန်မကြည့်မှာမဟုတ်ဘူးအဝေးအပြင်အတွက်လေကျွန်မချဲ့ပြီးတော့လေခွန်အားမပေးမှာမဟုတ်ဘူးကျွန်မတို့ယုံကြည်သူရဲ့ကျွန်မကိုမိမိကိုယ်တိုင်အသက်တာမိမိရဲ့မိသားစုအသက်တာမိမိရဲ့ယုံကြည်သူရဲ့ကြားထဲမှာကြည်ကြားထဲမှာကျွန်မခွန်အားပေးချင်တာဖြစ်တယ်ဆိုတော့ယေရှုပြုပြီးတော့အချင်းလေးပါမယ်အဆက်လေးပါမယ်အငံလေးပါမယ်အချိုလေးပါမယ်ချိုးပေါ်လေးပါမယ်ချိုးစိတ်လေးပါမယ်ဆိုတော့ချိုးစိတ်ကြိုက်တဲ့သူကချိုးစိတ်ကိုစားသွားမယ်အခါကြိုက်တဲ့သူကခါကိုစားမယ်အချိုးကြိုက်တဲ့သူကအချိုးကိုစားမယ်ဆိုတော့ဘာဖြစ်လို့ဆိုရင်ဘုရားတကယ်နှုတ်တော်ထွက်စကားဖြစ်တဲ့အတွက်ကြောင့်ဖြစ်တယ်ကျွန်မကရှောက်ပြီးပြောနေတာမဟုတ်ဘူးအသက်ရှင်တဲ့ဘုရားတကယ်နှုတ်ကပတ်တော်ကျွန်မခွန်အားပေးမှဖြစ်တဲ့အတွက်ကြောင့်ဖြစ်တယ်ဆိုတော့ဒီနေ့ရွေးချယ်ထားတဲ့နှုတ်ကပတ်တော်ကိုပထမအဆုံးကျွန်မဖတ်ကြားပေးပါမယ်တိမောသေဩဝါဒစာပထမစာဆောင်အခန်းကြီးလေးအပိုင်နဲ့7နှစ်တိမောသေတိမတိပထမစာဆောင်လိုက်မပြောတဲ့ဘောနော်ကျေးခွန်းပေးကြပါတော့အခန်းကြီးလေးအပိုင်နဲ့7နှစ်တင်ဤအသက်အရွယ်နုတူဒီကိုအဘေသူညမချီမဲ့နေမပြုစေနဲ့စကားပြောခြင်းကြင်ကြံပြုမှုခြင်းသူတပါးကိုချစ်ခြင်းဝိညာဉ်သဘောရှိခြင်းသစ္စာစောင့်ခြင်းစင်ကြယ်ခြင်းအရာမှာယုံကြည်သောသူတို့အပုံတက်တဲ့ကိုကြားလို့ယုံကြည်သောသူတို့အပုံတက်တဲ့ကိုကြားလို့ပထမဦးဆုံးကျွန်တော်စက္ကရအောင်အသက်ရှင်တော်မူသောဘုရားရှင်ကြီးအတွက်ကိုလိုယေရှုတင်ကိုရှင်ကောင်းမြတ်တယ်ဝိနောဘုရားသမီးတို့လည်းကိုလိုချင်းကိုပါဝိနောဖျက်သားမိတရားဆိုတဲ့ကိုရှင်ကိုလိုတိုင်ကခွန်အားပေးပါ
哪里的宝宝那里年龄啊背吧，文言看啊背吧，哎要是咱就是个标吧，我不接受的呢，啊老是进来的的，那个把脚过来我都是看的呢，你看去哪里去装是个把的啊？说用基督做功德的讲，用督者阿德的查，用基督是个不白露露的个用基督的好的人是不是？阿龙弟不是的，咱们怎么吃多少呢？用基督是那个耶稣快做个给这些阿撇用基督来看，也有摆上来用基督多了这些。怎么用基督阿龙的用基督撇得看嘛？怎么把标准的来说些？那公正嘛？可以呀，阿撇的可以呀，这路可以呀，我觉得这多来的。哎，那你怎么路？培养什么？用基督好嘛？耶稣可那个用基督看到多大的人，可以这大姐姐，用基督个可以了，就那姐姐。所以这个对他是那个年纪的，娘说到可以那个，娘说到用基督了，不还不，俺用基督，别人到俺用基督，俺可以的，标价的。咱们这帮人阿得这个。贝鲁米工商的嘞，这帮阿德些呢，哎呀，个贝鲁米呢，阿德些的得一起的。这帮用基督路标兵嘛，在个阿德些呢，这属于这帮路个，家在个嘛，阿德看比如嘛，阿德个背起来，快做个，阿们哪样？但是呢，东西吧，偏门的东西吧，别种的东西好些，知道没？但是不然做哎，偏门不然做哎，这个做啥样子的？那个嘛，就叫进来是做啥事的嘛？做啥个老板？做啥个商业的？做啥是呀？你要是穿不一样的自己，这个别说的都叫嘛是，咱们这个做啥子啊？得到偏门，等，哎，认真的，这嘛路也谁山家家里边，讲的哎呀，老钱的谁山那么老难用，过了贵嘛，过了马啥吧，那弄大的个谁山的shit，哎呀，不能他的嘛，讲起的呀，姐姐，啊，差的跟多可了。跟入口了，那得入跟都跟龙天的，不听这个广告，吃那个都可能跟着那个广告，的跟龙天的跟都米的，他不听那说的，不听那个不，谁说那个没路就是偏偏不呀？是不？这玩意过过来培养的听个，啊，但是呢，培养的，但是呢，培养的可能跟我去问你为什么是嘛？但是呢，培养啊，听你不听就，跟龙天的跟他们吃。他这不是，啊，请问，但是我培养过，那老大专门问人呢，请问呀，请问没，差不多请问没什么叫，请问哪些？为啥多嘞？想嘛，搞的表里去。在亚阶段呢，好嘞，哎呀，这苦节，问人啥好不？讲我请问的请在呀，阶段呢，这不是不是。他出到土里那个，那个把东西拿来看，我看你有嘞。他出到土里个，哎呀，我没啥来呢。他看他在，哎呀，doctor，你还来看嘛？哎呀，你来看，他出到土里没啥来呢，哪么来呢？他讲了起码得请的，陪他什么请我家里嘛？哎呀，今天你还是个多，什么不要多嘞？这玩意得干嘛嘞？讲了起码得请阿姐，你还是个多嘞？所以这马路阿得咋嘛？这马路一过过的培养的，但是呢培养自己，偏嘛在培养自己，所以哎呀，对不了嘛，都也懂得这样的，你知道吧？但是呢，我做这样的做啥样的自己，可以让这教育么好，也许那个给这些这用这个来教育的，对于他们学教育那个，多样的教育么好，就我得看 ，first 我得看几呢？阿爸年妈妈就是路在给进去要也，大妈家的事情偏偏我是，路在给进去要事情呢，我必得要学三件事的，大妈家对破对事情，大妈家，你要娘说的就么不用记住的，给进去要的教育，这个不简单，我好。大妈家我对事情呢，偏来少事
ချင်းဒါခရီးယန်ဖြစ်တယ်။မှတ်ပုံကျမှာခရီးယန်ရေးယုံနဲ့ကျွန်တော်ဘုရားရှင်မှာမဟုတ်ဘူးနော်။ဆိုတော့ကျွန်တော်မြန်မာနိုင်ငံမှာကြည့်မယ်ဆိုလို့ရှိရင်ခရီးယန်တော်တော်များများခရီးယန်မိဘကနေဝေးဖွားလာတဲ့လူငယ်တော်တော်များများကဘယ်လိုဖြစ်လဲဆိုတော့တက်ကတူတက်ကြတယ်။တင်နန်းနေအစင်းမြင့်တဲ့တင်နန်းနေတက်ကြတယ် UFL တက်ကြတယ်ဒီဇင်ဘာလခရစ်စမတ်ရောက်တော့မယ်ဆိုလို့ရှိရင်မယုံကြည်ဘူးတကယ်ချင်းနေနဲ့ပေါင်းတဲ့အများကြီးရှိတဲ့ကောင်ငါတို့ဘာဖြစ်ဖြစ်ခရစ်စမတ်ဟာလေလုယာအကျိုးဆွေဒီဇင်ဘာအမျိုးမျိုးပေါ့နော်လက်ကြဘယ်လိုလုပ်လဲဆိုတော့တချို့တော့ငါပြရယူခဲ့တယ်ကွာကျွန်မကဘာယူခဲ့မယ်ကျွန်တော်ကဘာယူခဲ့မယ်ဆိုတော့ခရစ်စမတ်ကိုပျော်ပွဲရှင်ပွဲအနေနဲ့လုပ်ကြတယ်အဲ့ဒါဘသူတွေစယူတယ်လို့ထင်တယ်ကျမတို့ယုံကြည်သူတွေစတယ်ယူတာဘလို့မဖျားဖို့မချင်ရှားနိုင်တယ်ကျမတို့အခုအသက်ရှင်နေတာဟာကျမရဲ့လိုက်စားလို့ကျမရဲ့အကြောင်းငွေကုန်အများငွေကုန်နိုင်လို့ချမ်းသာလို့အသက်ရှင်မှာမဟုတ်ဘူးဖျားတခင်ကအသက်ရှင်ခွင့်ပေးလို့အသက်ရှင်တာစစ်တယ်ဖျားတခင်အသက်ရှင်ခွင့်မပေးဘူးဆိုတော့အသက်ရှင်စရာအကြောင်းမရှိဘူးဟုတ်ပြီဘာဖြစ်လို့အသက်ရှင်ခွင့်ပေးသေးတာလဲကျမတို့ကအတော့ပြုချင်လို့ဖြစ်တယ်သူ့ရဲ့ဘုန်းတော်အတွက်အတော့ပြုချင်လို့ဖြစ်တယ်ပါစတာမှမှုလို့ဆိုမဟုတ်ဘူး evangelist ဟာနာမည်ကောင်းစီရင်တက်တဲ့ကျမ်းစာကြောင့်ပေးမှမှုလို့ဆိုမဟုတ်ဘူးယေရှုခရစ်တော်ကိုယုံကြည်လက်ခံတော့သူတိုင်းကအမှုလို့ဆိုဖြစ်တယ်အသက်ရှင်ခြင်းအခွင့်ပေးတာအတိတ်ပဲရှိတယ်ကျမရဲ့ခံစားရတယ်ဒီနေ့ကျွန်မခွန်အားပေးတဲ့ကောင်ကပတ်တော်နဲ့ကျွန်မရဲ့အသက်တာကိုဘုရားသခင်ကဘယ်လောက်ထိကောင်းမြတ်ပြီးတော့မှပို့ဆောင်တဲ့လမ်းအောင်ဝဲအရာများကျွန်မတက်တဲ့ခံရင်းနဲ့အရောက်တိုင်းခွန်အားပေးခြင်းနဲ့ကျွန်တော်ဒီကိုရရောက်တာဟာဘုရားခင်အလိုမရှိဖြစ်တယ်အကြံစီရှိတယ်ဘုရားသခင်ရဲ့အကြံစီထဲမှာပဲကျွန်တော်ကျင့်နေတာဖြစ်တယ်ဘုရားသခင်ရဲ့မျက်မှောက်တော်နဲ့မလွတ်နိုင်ဘူးဘုရားသခင်အကြံစီထဲကနေရုပ်ထွက်လို့လည်းမရဘူးကျွန်တော်ကျန်းစာကြောင့်လုံးဝမတက်ချင်ခဲ့ဘူး။ဘာဖြစ်လို့လဲ။အမှုတော်ဆောင်ဆိုရင်အရင်ဘယ်လိုပြောမလဲစီးရဲတယ်။ပါစတာကလည်းဖြစ်ချင်ဘူး။ဆူတောင်းကပါစတာကလည်းဖြစ်ချင်ဘူးနော်။ဘာဖြစ်လို့လဲ။ပါစတာကလည်းဖြစ်ရတာကလေအရင်ဖြစ်စီးရဲလို့ပြောတာမဟုတ်ဘူး။လူအချက်အများကြီးရှိတယ်။လူတိုင်းကိုမြင့်တက်တက်လာရမယ်။ဘုရားသခင်ကိုတက်ဘယ်လိုပြောမလဲ။အရှင်အားကိုတက်ရမယ်။အမြဲတမ်းပြုံးရွှင်နေတဲ့နာရှိရတယ်။ကျွန်တော်မထိုက်ကြဘူးဗျာမထိုက်ကြဘူးမဟုတ်မခံဘူးอ่ะဆူတောင်းထားတယ်အမှုတော်ဆောင်လည်းမဆောင်ဘူးစီးပွားရေးလုပ်မယ်ရလာတဲ့ငွေနဲ့အမှုတော်ဆောင်ကိုထောက်ပံ့တယ်ဘုရားသခင်ညီရှင်အတွက်ပါမယ်အဲ့လိုဆူတောင်းထားတယ်ဒါပေမဲ့ဘုရားသခင်ကခေါ်တဲ့တေခြင်းကနေပေါ့နော်ကျွန်မဆေးရုံအမြင်တကယ်တလားအခါပုံမှန်ဆေးရုံမတက်ဘဲအိမ်မှာဆရာကိုခေါ်ပြီးကုနေမကြောက်ဘူးသူများကကိုယ်ပြူစားထားတာပေါ့နော်ဆရာဝန်က check up လုပ်နေမတွေ့ဘူးယောဂအကြည့်ကြည့်ယောဂလည်းတစ်ခုမှမတွေ့ဒါပေမဲ့ဒီကမစား9နှစ်လုံးထင်တယ်တကယ်ကောင်းမစားဘူးတစ်ပတ်မှာ3နှစ်ပဲစားတယ်တနက်ဆိုင်3ရက်မဟုတ်ဘူး3နှစ်ပဲတနက်မှာ3စုနဲ့စားနိုင်တယ်4စုစပုံပြန်ထုတ်တယ်အဲ့စေတမစီသွားတယ်ကိုယုံကြည်သူဖြစ်စေတမစီကိုစိတ်ထဲမှာထင်တာပေါ့ဒါလည်းမျိုးအဲ့လိုမျိုးယောဂဆိုရင်ယေရှုကပေးပြောက်တယ်လို့မယုံဘူးအဲ့ဒီယောဂဖြစ်ရင်အထက်လန်းရွှင်ကြော်ဆရာကြီးဘုန်းကြီးတွေကပဲပေးပြောက်နိုင်တယ်လို့ထင်တာခရိယန်နာမည်ခရိယန်တော့ဒါပေမဲ့စိတ်ထဲမှာမလုံးပါစတာကိုမေးတဲ့ခါမှာဆရာတွားမယ်ခုပေးမယ်လို့ပြောတယ်တွားရမှာတွားလိုက်ပါအဲ့ဒါပြူစားပြီးဆိုတော့သူကနိုင်တာလေလို့ဟုတ်တယ်ပါစတာမရှိဘူးတွားလိုက်မကြမ်းပါဘူးမန္တလေးသွားရတယ်မြစ်ကြီးနားသွားရတယ်ရန်ကုန်လာရတယ်ဘေးစရာဘေးသမားတော့ကောင်းလို့ဆိုတော့အကုန်သွားတယ်အရင်စီးရတယ်ကျွန်တော်တို့ဒါပေမဲ့ကျွန်မအတွက်အရင်ချမ်းသာတယ်အဲ့ဒါချိဖြစ်ခဲ့တာတေးလူပေါ့နော်နည်းနည်းလေးလှမ်းနေဆိုရင်တတိလေးသွားပြီအရှင်းခံရခဲ့တယ်ပေးပြီးတော့ရစရာမရှိဘူးဘေးတော့တေးမလေးဘေးတော့တေးအဲ့လိုပဲလူတွေကြည့်တာအမိဘတွေလည်းအဲ့လိုပဲ
ချစ်ခဲ့တယ်ဒါပေမဲ့ဂျေစုတော်ကြောင့်တင်တဲ့တစ်ခုမှာယေရှုခရစ်တော်ဖခင်ကအရာခတ်တဲ့ကိုသက်ဆွမ်းနိုင်တဲ့ဖခင်ဖြစ်တယ်ဖခင်ကအရာခတ်တဲ့ကိုဖန်ဆင်းထားတာဆိုတဲ့အရာကိုသင်ပေးတယ်လွယ်မှာတော့စေကူတာကိုခံယူခြင်းဆိုတာသင်ပေးတယ်အဲ့ဒီအချိန်မှာကြည့်ပြီးတော့ကျွန်မကိုပြောနေတယ်ပဲအဲ့ဒီမှာကျွန်မကိုလည်းယူထိုးနေတယ်ပဲနေ့လေဆောင်စားတော့တွေ့ချင်တယ်ဆိုရင်ဆရာကြီးနားနေတယ်အမြတ်ပါအိမ်မှာလာမေးပါဆိုရင်ကျွန်မလုံးဝထင်စားတော့အရင်ကျမချင်းနေလေမွေလည်းရကုန်ပြီလေဘတ်သူဆရာမကျမချင်းနေရဘေးဆရာဝန်ကလည်းယောဂမသိဘူးအရင်ကျမချင်းစောင့်နေဆရာနဲ့ထင်စားတယ်စောင့်နေတနိုင်ပြီးတော့ဝင်လို့ရပြီဆိုရင်ပြောလိုက်လို့ချင်းဟုတ်လားဆူတောင်းပေးတယ်ယူယူလေးပဲယေရှုနာမကိုပဲသုံးတာယေရှုနာမသုံးတာယေရှုနာမအဖြစ်ပေးပြောင်းမယ်ဆိုရင်ယုံကြည်ပါတကယ်ယုံကြည်တယ်ဘာလို့အကုန်လုံးသွားပြီလေယုံကြည်တယ်ကမှတကယ်ပဲကျမချင်းတာအိမ်မကလည်းစပုံပြောင်းသွားတယ်ဖျက်ရှင်နာမလည်းချင်းချင်းရှိပါစေကျမတို့ကိုယ်ရဲ့ဖခင်တခင်ကနိုင်ရဲကနေကေတင်းတဲ့ဖခင်တင်မဟုတ်ဘူးကျမတို့ခန္ဓာကိုကျမချင်းကိုပေးတဲ့ဖခင်ဖြစ်တယ်ဝိညာဉ်ကျမချင်းကိုပေးတဲ့ဖခင်ဖြစ်တယ်အရာကတည်းကဆွမ်းနိုင်တဲ့ဖခင်ဖြစ်တယ်ဒီအရာကိုယုံရင်အရာကတည်းကတက်နိုင်တယ်ကျွန်တော်တက်နိုင်တယ်ကျွန်မတက်နိုင်တန်တရားစိတ်နဲ့ယုံရင်တန်တရားတိုင်းဖြစ်သွားတယ်နှုတ်ကပတ်တော်တန်တရားစိတ်ကိုဖျက်ရှင်ရအောင်မယ်ဆိုတော့ကျွန်မအသက်တာမှာကျန်စကြောင်းတက်တယ် first day သွားခြင်း sponsor ရှိတယ်ကောင်းကောင်းရှိတယ်ကိုရီးယားက company ပိုင်ရှင်၄ခုရှိတယ်ပြီးတော့ဟုတ်ပြီဖျက်ခင်ခွင့်ပြုတယ်ဆူတောင်းတယ်ကျောင်းဆက်တက်တယ်ဒါပေမဲ့ကျောင်းဆက်တက်တဲ့နေရာမှာဖျက်ကပါစကားပြောလဲဆိုအလိုတော်ဝန်ခံတက်တဲ့အသက်တာပေးတယ်အလိုတော်ဝန်ခံတက်တဲ့အသက်တာအဲ့အသက်တာလုံးဝသူနေသွားတယ်အဲ့မှာရှာပြောတယ်အစားမလိုတော်ဝန်ခံတက်ဖို့ဆူတောင်းဖျက်ခင်တမိပါမလို့လေတမိပါမားတဲ့အရှင်ခွင့်လို့ပါကျွမ်းလို့ဖြစ်ကြလေဟိုတော့ကျူးစားတယ်လေတမိအဲ့လိုဆူတောင်းအရှာဝင်လေအလိုတော်ဝန်ခံတက်တဲ့ခါဒါပေမဲ့အလိုတော်ဝန်ခံတက်တဲ့ခါမှာဘာလဲဖြစ်ချင်အော်ဖခင်ခွင့်မပြုမရဘူးအရင်စိတ်ပြောဘာလို့ကိုရုံထွက်လို့မရတာမရမကရုံထွက်ရင်သူနစ်နာကိုနစ်နာကိုကြမ်းမရေးချိခိုက်တယ်ကိုပင်ပန်းတယ်ဒါမှတခုမှမလုပ်နိုင်ဘူးအဲ့ဒီအခါမှာဖြစ်လာတော့ကျွန်တော်တို့ရဲ့မြေရှင်ဒုဥပ္ပထာပါပြောလဲဆိုတော့ဆရာမထွေးကျွန်တော်လုံးဝစိတ်မကောင်းတဲ့အရာပြောမယ်နော်တဲ့ပြောပါဘာဖြစ်လို့လဲဆိုတော့တော်များများကကိုရီးယားကိုသွားချင်တယ်ကျန်းစာကြောင်းအကြီးကတက်ချင်တာမဟုတ်ဘူးတချို့ကအလုပ်လုပ်ချင်တာပေါ့နော်ကျန်းစာကြောင်းလာမိခံပြီးတော့အလုပ်လုပ်သွားချင်ငွေရှာချင်တာအဲ့လိုမျိုးလူတွေကြတော့ဘုရားသခင်ကဖွင့်ပြပြီးတော့ဆီယမလူတကယ်အမှုတော်ဆောင်ချင်တဲ့သူကြတော့ဘာဖြစ်ခွင့်မပြုလဲကျွန်တော်စဉ်းစားရင်အော်လေအဖြေရှာမတွေ့ဘူးစိတ်တော့ကောင်းဘူးလို့ပြောတယ်ကျွန်တော်ပြောနေဆရာဖျားခင်ဖျားသခင်ကခွင့်မပြုလို့လေလို့ဖျားသခင်ကဘာအလိုတော်တခုခုရှိသေးတယ်လို့အဲ့ဒါကြောင့်ပါလို့ကျွန်တော်ပြောတယ်။အလိုတော်ခံနိုင်တဲ့အရင်ကောင်းနေလို့ပြောတယ်။အဲ့ဒီကဘယ်လိုဖြစ်လဲဆိုကျွန်မအသက်ကကျွန်မအဲ့ဒီကျန်းစာကြောင့်ပထမနှစ်2000ခုနှစ်နွေရာသီပေါ့နော်အဲ့ဒီမှာပဲကျွန်မပေါ်နေကြရတာ2000ခုနှစ်နွေရာသီမှာကေဂျင်ရှင်အဖြစ်ယုံကြည်တကယ်ယုံကြည်အုံနောက်လည်းမဟုတ်ဘူးနှလုံးသားနဲ့တကယ်ယုံကြည်လိုက်တဲ့ကမှာဘုရားသခင်ကအလုပ်အရှင်းလုပ်တယ်အဲ့ဒီအချိန်ကနေစပြီးညီကိုမောင်မရဲ့အတွက်ဆွေမျိုးရဲ့အတွက်ချင်းလူမျိုးအတွက်လောကသားရဲ့အတွက်ကျွန်မဒူးချောက်လို့မြင်နေဆူတောင်းလိုက်တာအဆောင်တော့အဲ့လိုဆူတောင်းနေစတော့တော့နေဘာလို့ပြောလဲနှလုံးသားတဲ့မရှိဘူးပတ်စံတော့အရင်ပြောတယ်အဲ့ဒီအချိန်မှာသူတို့ဝိညာဉ်အတွက်ဆူတောင်းတဲ့ကမဒူးချောက်ဆူတောင်းတဲ့ကမြင်နေကြပဲမနေနိုင်ဘုရားသခင်ကအဲ့လိုဒီမှာတော့ချစ်တာဘာလို့ဘုရားကိုမသိကြတာလဲဘုရားကအရင်ကောင်းနေနော်ကျွန်တော်တို့မှားတဲ့အမှားတိုင်းမစီရင်ဘူးသူအမြဲတမ်းခွင့်လွှတ်နေတယ်အမြဲတမ်းခွင့်လွှတ်နေတယ်ကျွန်မမိကိုမမရဲ့ဆူတောင်းတဲ့အခါမှာအရင်နားနဲ့နှလုံးသားကြည်ခွဲတယ်ဘာဖြစ်လို့ဆိုနာမည်ကခရီးရနေလေကျွန်မအမြင်မှာအားရအဖေအမေကသူတို့ပေါ်နေကြရမှာအဖေအမေကဆုံးသွားတယ်ဆိုတော့ကျန်တဲ့မိကိုမမရဲ့နာမည်ခံနေဖြစ်တယ်ကျွန်မ gospel တိုင်းနဲ့သူတို့မကြိုက်ဘူးအဲ့လိုမျိုးကျန်စာကြောင့်တက်မယ်ဆိုပြီးတော့ဘုရားခင်ခေါ်တဲ့ခါမှာမတက်ချင်ဘူးဘုရားခေါ်လို့ကြောက်လို့တက်တာအဲ့ချိန်မှာတော့ကျွန်မရဲ့အမကငိုတယ်မတက်ခိုင်းဘူးကျွန်မအကိုက
ညီမမဟုတ်တော့ဘူးဆိုညီမအဖြစ်ဆုံးဖြတ်တယ်ဆိုတော့ကျမရဲ့ဘဝမှာဘာမှမရှိဘူးဒါပေမဲ့အမြင်နဲ့စုတောင်းနေတာတခါတည်းဝမ်းနေတယ်လူအနေနဲ့ဘာလို့ညီကမောင်မလည်းပြစ်တာလဲဒါပေမဲ့ဖျားသခင်ကအကျဉ်းစီရှိတယ်အမြင်နဲ့ရှိတယ်ဖျားသခင်အကျဉ်းစီကျမတို့ပြုတ်ချတယ်အရင်သိချင်တယ်မသိနိုင်ဘူးမသိတတ်ဘူးလေလူဖြစ်တဲ့အတွက်ကြောင့်နောက်ဘယ်လိုဖြစ်လာလဲဆိုတော့ကျမ PTH ပြီးရတော့နောက်ဆုံးနေ့မှာကျမရဲ့အမပေါ့နော်။ तू ကတကယ် तू ဖြောင်းမအောင်နေတယ်။ तू ညကမဟုတ်တာမလုပ်ဘူး။ तू ကလည်း तू ဖြောင်းမအောင်နေတဲ့အမပေါ့နော်။ဆိုတော့ तू လည်းမဟုတ်မခံမဟုတ်တော့မဟုတ်တာမပြောနဲ့။ तू ကမကြောက်ဘူး။အဲ့လိုမျိုး तू ကနောက်ဆုံးထွက်တက်ပေါ့နော်စောင့်နေတဲ့အချိန်မှာကျမကိုဖုန်းဆက်။ तू ကပြောတယ်ကျမကိုပဲခေါ်ပေးပါပဲပြောလို့ဘာပဲဖြစ်ဖြစ်နောက်ဆုံးနေ့တော့နားပါစေဆိုတော့ဦးလေးကခေါ်တယ်။ခေါ်တဲ့အခါမှာကျွန်မမေးတဲ့အခါမှာပါစတာကသူ့ကိုကေတင်ချက်ကြောင့်မဝင်ငှရေးဘူး။ဘာဖြစ်လို့မငှဘယ်ကနေကေတင်ချက်ကြောင့်ဘာဖြစ်မဝင်ငှလဲဆိုတော့ကေတင်ချက်ကြောင့်ဝင်ငှလို့ရှင်သူတေတော့မယ်ဆိုပြီးတော့မှသူကတီးပြီးတော့ဝမ်းနေမှာပေါ့ဆိုတော့ပြောတယ်နော်။ပါစတာအဲ့လိုပြောတယ်။ဟုတ်လားအဲ့ဒါကြောင့်လို့မပြောရတာဟုတ်ပြီ၄နိုင်၅နိုင်ကြတာပါစတာလည်းကျွန်မပြောလဲဆိုမောရှိအတက်တောင်ပြောလိုက်ရောအတက်တောင်ပြောလိုက်အဲ့လိုပြောပြီးကျွန်မလည်းjust တော့ဘယ်ကြောင့်ဒီနားမထောင်ချင်ဘူးနားကြီးလေလို့ပြောတယ်ဘယ်လိုလုပ်ရမလဲဆိုပြီးကျန်းစာကြောင့်တက်တော့ဆရာတယောက်ကပြောတယ်နောက်ပတ်တော့ကျွန်မလည်းရှိနေအစာရှောင်စုတောင်းတဲ့စုရှိတယ်လွယ်ကူဒီတိုင်းနဲ့စုတောင်းလို့ရတယ်ရရှိတယ်ဟုတ်ပြီစာရှောင်စုတောင်းတယ်ဆိုတော့အမကမသိစေသူချင်းမစားရင်မကြိုက်ဘူးသူချင်းစားတော့အဲ့လိုပဲဟိုစားတရားစားအမြင်နဲ့စားခိုင်းတာစားရင်နေတယ်ဟုတ်ပြီဒီနေ့တော့ဆိုတော့ညကစမနဲ့ဖန်စာရှောင်စုတောင်းတယ်ဘာအတွက်စုတောင်းလဲဖယားတကယ်ကေတင်ချက်အကြောင်းကိုသိချင်တဲ့စိတ်ဆန္ဒရှိဖို့အတွက်ဘောနော်စုတောင်းတယ်ဟုတ်ပြတ်ခဲ့မနဲ့တဲ့တမီးစာရှောင်တယ်အဲ့အကျိုးအတွက်တမီးရဲ့အမကိုကိုရရှင်ကေတင်ချက်ရှင်ကေတင်ချက်အကြောင်းကိုစိတ်ဝင်စားစေပါသူကပဲတမီးကိုမေးပါစေတမီးကအရင်ပြောဆိုတော့ကျွန်တော်စုတောင်းနောက်နေ့မနေ့ကျတော့ prefer တော့စားလိအမဘာမှမစားနိုင်ဟုတ်ပြီတော့စားမယ်ဆိုတော့အောက်ဆင်းသွားတယ်အောက်ဆင်းပြီးတော့မစားဘူးမှန်တယ်ဆိုမစားငါမင်းတော့ပေါ်ချက်ပြီးရှေ့ရှော့တော့ပြန်တက်လာစားပြီလားစားလို့ကောင်းတယ်အေးစားလို့ကောင်းတယ်သူနဲ့စကားပြန်ပါအကြောင်းပြောဆိုအကြောင်းလောကအကြောင်းရွှေရှင်တာအကြောင်းဟာတာအကြောင်းအဲ့လိုပဲပြောရတယ်လုံးဝဖျားအကြောင်းသူကြားချင်တယ်နာမည်လို့တယ်မခံနိုင်တဲ့ခန္ဓာကိုမခံနိုင်ဘူးသူပြောတယ်အဲ့နဲ့ကျွန်မစတောင်းထိုင်းနေတယ်သူနဲ့စကားပြောနေတယ်ကျွန်မကတော့အဲ့နဲ့စတောင်းတာ7နိုင်ကြော7နိုင်ခွဲခင်မှာသူပါပြောလဲဆိုညုံလေးစားခုရှိတယ်စိတ်ထဲမှာပေါ်လာတယ်ဘာလဲခမ်နာဒီဇေဘန်တုဒစီရှင်စကားနဲ့သူနေခမ်နာတမီဇေဘန်တုဒစီဇေဟိုင်ဟိုခွန်စီဘောနဲ့ကျွန်တော်စကားနဲ့ဆိုရှင်ခမ်နာတမီဟိုင်ဟိုကစီဟိုင်တီယာစီဘယ်လိုလဲကေတင်ချစ်ဆိုတာဘာအောင်ပြောတာလဲဘယ်လိုမျိုးကိုခေါ်တာလဲသူလာတော့မလေးဖြတ်ခင်ကျေးဇူးတင်လိုက်တာဆိုကျွန်မအဲ့လိုဘာဖြစ်လို့လဲအမမမဟုတ်ပါမပြောပြမယ်အဲ့ဒီအချိန်မှာဖယားရှင်ကေတင်ချစ်အကြောင်းကိုပြောတဲ့ကြောင့်ဘူးမို့လေငါအဲ့လိုဖြောင်းမဲ့တဲ့လုံးဝငါချင်တာဘာဖြစ်လို့ဖယားခင်ကြီးတော့ကောင်းတာငါမသိတာလေဖယားခင်ကနင်းချက်ဖယားခင်ကငါ့ကိုချစ်ဘူးလားအဲ့လိုမျိုးသူမေးတယ်ပေါ့နော်နင်းကြတော့ဖယားခင်တည်တယ်ပေါ့နော်ငါကြတော့မသိရတာဘာဖြစ်ခုမှသိရတာလဲအခုမှသိတာလေအချိန်ရှိသေးတယ်ဖယားခင်ကအရင်ချစ်တယ်ပြောပြတဲ့အချိန်ကစားလို့သူရဲ့အသက်တော်တော့အဖြစ်ပြောင်းနေသွားတယ်ဆိုတော့လူငယ်လေးလားကြည့်ရင်ဟာတာပြောရင်ဟာတာမပြောနဲ့မကြားချင်ဘူးဖယားကြောင့်ပြောကတည်းကလားဖယားဒီနေ့ပေါ်မှာဘယ်လောက်ချစ်ကောင်းနေပြောပါအဲ့လိုမေးလာပါစတာလာတဲ့ခါကျတော့ပါစတာအော်တယ်အတော်လေးလာလို့လေအော်တယ်ဟာဘာဖြစ်တာလဲကျွန်မပြောတယ်ဖယားကသူခေချင်းချင်းလေးလိုက်သူဝင်ခံတယ်ပြီးတော့နောက်ကျွန်မဆက်လက်ပြီးမှဆက်ပပါစလိုက်တော့ဖို့အတွက်ကျွန်မပြင်စင်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ညီရှင်ကညီရှင်ထားတဲ့ခါကဘာပြောလို့လဲဆိုဆရာမကနိုင်ငံခြားမှာပြင်ရတတ်တင်ချင်တယ်ဆိုတော့ဘာဖြစ်ဖောင်လာဖြစ်ချင်လို့ပဲဖြစ်နေတယ်ကျွန်တော်ပြောတယ်အဲ့ကျွန်တော်အဲ့လိုဆရာတို့နိုင်ငံခြားသွားပြီးစတိုင်လုပ်တဲ့သူတိုင်းဖောင်
ဖောင်မှာဖြစ်တာလားကျွန်မတကယ်မသိဘူးလေအဲ့လေလူတိုင်းကတခုခုမဟုတ်တခုဖောင်မှာဖြစ်တာပဲမိဘလေးဖြစ်ကျန်းစာကြောင့်ဖြစ်တခုခုဖြစ်တာပဲဟာ sorry ပဲဆရာတော့ကျွန်မတကယ်မသိခဲ့ဘူးတော့ဒါမဲ့ကျွန်မရဲ့စိတ်ထဲမှာကျွန်မရဲ့ခံချက်တိုင်းကျွန်မပြောမယ်နော်ကျွန်မ Farsight တက်ချင်တာကျန်းစာပို့သိချင်လို့ဖြစ်တယ်အသက်တာအတွေ့အကြုံအများကြီးဖျားခင်စေယူခြင်းနဲ့ဘာဖြစ်လို့ဖျားမှုလို့ဖြစ်တယ်ကျွန်မလုံးဝဖောင်လာမဖြစ်ချင်ဘူးဖျားခင်ရှိမှကျွန်မပြောတာဘာလို့ဖောင်လာဖြစ်ဖို့လည်းဖျားခင်ကျွန်မကိုမထားဘူးဘာဖြစ်လို့ဒါမျိုးကတက်တက်ရှိတယ်ဖျားခင်ကခံခွဲခိုင်းလို့တမျိုးပေါ့ကျွန်မရဲ့gift ကမဟုတ်ဘူးကျွန်မကလူတွေကို sponsor ပေးချင်တာဒါပေမဲ့ကျွန်မအရင်စင်နေတယ်ဖခင်အကြောင်းကိုလူတွေကိုပြောချင်တာဒါပဲကျွန်မသိတာကျွန်မစိတ်ထဲမှာအဲ့လိုပေါ့ဒါပေမဲ့ဖခင်ကခွင့်မပြုပြန်ဘူးဟာဘယ်လိုဖြစ်တာသူများက sponsor တွေသိမရှိဘူးနော်ကျွန်မကကျေးဇူးတော်ကြောင့်အရှာခေါ်ချင်ကြတယ်အပြစ်ရှိတယ်ဒါပေမဲ့ဖခင်ခွင့်မပြုဘူးလုံးဝသွားလို့မရဘူးအော်ဖခင်ချင်စီရှိတယ်ဘာချင်စီလဲမသိဘူးကျွန်မရဲ့ဝိညာဉ်မိခင်ကိုကျွန်မပြောတယ်ဖခင်ဘာချင်စီရှိတယ်ကျွန်မနှလုံးသားထဲမှာဖခင်အမှုတော်ပဲတတ်နိုင်တယ်လို့ကျွန်မပါဝင်ချင်တာဘာဖြစ်လို့လဲမသိဘူးဒါပေမဲ့အရာရာမကြည့်လို့ချင်းမှုကိုလည်းနေရာတိုင်းမှာကျွန်မပြောတယ်အားတဲ့ခါတိုင်းပမာဏကြတဲ့အင်္ဂလိပ်ကျွန်တော်ခေါ်ရင်လိုက်တော့ပါတယ်အဲ့မဲ့ပါဝင်နောက်ကျတော့ဖြစ်စမ2004ခုနှစ်ကကျွန်မရဲ့အကိုရွှေလုပ်တယ်ကိုသူကအဲ့ဒီနှစ်မှာသူ့ရွှေကြီးကအောင်မြင်လာတဲ့စအောင်မြင်လာတဲ့နှစ်မှာသူနေမကောင်းသူ့အမျိုးသမီးကကျွန်တော်ရန်ကုန်အိမ်မှာပေါ့နော်ပါလေးကနေမကောင်းစိတ်ကူးတယ်အချင်းအောင်ခဏပြင်နေဆိုချင်းအောင်ခဏပြင်နေဆိုအကူအသေးတယ်ဖြားတဲ့အခါမှာလာဖို့အတွက်သွားဖို့အတွက်သူ့မိမကိုဖုန်းဆက်တော့လည်းဘယ်တော့မှမဝင်တော့သွားတယ်ကျွန်မကိုတိုင်းသွားလည်းသူမရှိတော့ဟုတ်ပြီဆိုသွားတယ်သူ့ကိုဖယားအကြောင်းဖယားတဲ့ခရီးကြီးချင်းချင်းကျွန်မပြောတယ်အဲ့ကျွန်မဘာမှတော့စိတ်ကျွန်မဘာမှမတတိမရအောင်ဖယားကနေကြည့်လို့အတော့ပြည့်လေဆိုတော့တတိမရအောင်တတိမင်းနေတဲ့ချိန်မှာပြောပြရတယ်မှာသူကယုံကြည်တဲ့ခံနဲ့သူချမ်းသာတယ်။အော်ငါညီမတော့ဖယားတရားမှုလို့ဆောင်အရင်ကောင်းနေတက်တယ်လို့မှုလို့ဆောင်ပါလို့ပြောတယ်။အရှမ်းသူပြောတယ်။သူဖယားကသူ့အသက်ကိုရုပ်သိမ်းသွားတယ်။ရုပ်သိမ်းတဲ့နေမှာဘယ်လိုဖြစ်လဲဆိုပြီးကျွန်တော်မောအရှမ်းရွာတယ်။ရွာတယ်မောတိအကြီးပဲ။အဲ့ဒါကျွန်တော်ဒီမှာလည်းပြောလို့ဆိုတော့နင်းထွဲမြစ်ချနာမှာမိုးရွာတာအမြင်နဲ့ရွာတယ်အဲ့တော့မကြည့်ဘူးဘယ်တော့မှမလုပ်လို့မရဘူးအဲ့ကျွန်မအကိုကြီးအိမ်မှာတချို့လည်းကျွန်မပန်းထိုးတယ်ဒီမတ်ပန်းကိုပေါ်ကျွန်မပန်းကိုသူတို့မိသားစုအတွက်ကျွန်မအတွက်အဲ့လိုမျိုးထိုးနေကျွန်မကိုရွှဲပန်းတော့ဝေးကျွန်မကိုရွှဲနေဆိုအဝတ်လေးပါတဲ့မင်းတို့ကြည့်သူလေကျွန်မအကိုလည်းမြင်ကြည့်ဖြစ်တဲ့အကိုကြီးဆုံးပေါ့နော်သူမိမရှမ်းမမြင်ကြည့်သူလေအဝတ်လေးပါဖျားမြင်ရတယ်ကျွန်မဆူတောင်းနေဖျားတဲ့ဒီနေ့တချို့မှာပုတ်ကူကမချောက်ဘူးဆိုရင်ဘယ်လိုတချို့မလဲဖျားတင်ဘုံမထင်ရှားဘူးတမိကရန်နေနေတော့ဘောတမိကတခုခုစကားပြောပါလို့ကျွန်မဆူတောင်းနေရပါတယ်ဆိုကျွန်မဆူတောင်းရင် simple လေးနဲ့ပေါ့နော်ရိုးရိုးလေးနဲ့ဆူတောင်းတတ်တယ်ဆန်းဆန်းတက်တက်မတောင်းတတ်ဘူးပေါ့နော်ဖျားတင်မိုးကိုတိတ်စေပါကိုတော့ဒီသားကိုတကယ်ပဲကြည်တင်ခဲ့သူတကယ်ဝန်ခံသွားတယ်ဒါပေမဲ့ဘလူနဲ့ဝန်ခံသွားတာလေသူ emotion နဲ့လားဆိုတော့ဘောစိတ်လှရှားလို့ဝန်ခံတာလားဆိုတော့တမိမသိဘူးဒါပေမဲ့တမိမစကားပြောပါတိတ်စေပါဒီမူကိုတိတ်စေပါဆူတောင်းတိတ်စေပါအားထုတ်စေလိုက်ခွဲချစ်မွေးရတာပါစတာပါဆိုဒီနေ့မှတချို့နိုင်တော့ဘူးတဲ့ညနေမနေ့ကမှတချို့ဟောမယ်ဆိုဟာစီစီကပြောင်းစိတ်ကောင်းစေနိုင်ခွဲတော့မိုးချစ်ချင်းတိတ်သွားတယ်အိုးဖျားပြင်ကောင်းလိုက်တာကျမတို့ယုံကြည်သူတွေယုံကြည်ခြင်းတော့တကယ်ပဲယုံကြည်ခြင်းစိတ်ဆန္ဒပြင်းပြတဲ့ဆုတောင်းချက်အတိုင်းဖျားခင်နားညောင်းနေဖျားရှင်နာမတော်တိုင်းကြီးလေးချစ်ရှိပါစေကျမတို့ယူလူတွေမဟုတ်ဘူးဖယားသားသမီးတွေဖြစ်တယ်ကျမရဲ့အသက်တာအဲ့ကျမတော့ပုံနာလေးလိုက်တယ်ကျမရဲ့ဝိညာဉ်မိခင်နဲ့ဒီရမရှိတယ်ဘာပြောလဲဆိုအော်ငါတို့ကကောင်းကောင်းနားလေတယ်နင်ကဘာဖြစ်လို့ကျောင်းဆက်မတက်နိုင်တာလဲကျောင်းတက်မဲ့အရာချက်မြင့်တဲ့အရာရှိတယ်စัจ java လာဝိညာဉ်တစ်ပါးရဲ့တန်ဖိုးစัจ java လာတစ်ခုလုံးချမှာတန်ဖိုးကြည့်တယ်ဆိုတော့နင်ဒီအဲ့ဒီနေရာကိုမတော်တဲ့အတွက်ကြောင့်ဝိညာဉ်နှစ်ပါးဘုရားသခင်စံနေပေးလိုက်တယ်အနိုင်နဲ့ပတ်သက်အထိဘုရားသခင်ကောင်းတယ်။အိုးဟုတ်တာပဲ။အရာမနော်။ဆိုကျွန်မအသက်တာချင်းမှာကျွန်မကိုစားတလို့ယုံကြည်တတ်ငါဘုရားသခင်အလုပ်လုပ်တယ်။တန်တရား
ဆူတောင်းနေပင်ပန်းနေမတောင်းနဲ့ကျွန်မအမြဲတမ်းပြောတယ်ကျွန်မတူတူမှာတယ်ကျွန်မအမအကြီးဆုံးရဲ့ယောက်ျားကဗုဒ္ဓဖြစ်တယ်သားသမီး၃ယောက်ရှိတယ်ဒါပေမဲ့အဲ့ဒီခလေးကအကြီးကောင်ကတော့နည်းနည်းလူဖြစ်မှဆိုတော့ဖျားခင်ကြီးချင်းကျွန်တော်ပြောပေမဲ့တငယ်ချင်းအပေါင်းအသင်းနဲ့သူကြောင်းသွားလာရင်အဲ့လိုမျိုးဆိုတိတ်မတွေ့နိုင်အလမနဲ့အငယ်ကောင်နဲ့အမြဲနေကလေးစကျွန်မတို့တင်းနဲ့သူဖြစ်တယ်စနေနေ့အားရရှိပြတ်သွားတဲ့သူတွေသူတို့တိုက်ကြီးမှနေတယ်အမြဲတမ်းပြောပြတဲ့ခါမှာသူတို့ဖျားအရင်ချစ်ပြီးတော့မှသူတို့ကြည့်ချင်းရတယ်သူတို့အသက်တာကျွန်မအသက်တာချက်တော့ယုံကြည်ချင်းကျင်းသေးတယ်ဆိုတော့ပြောချင်တယ်မယုံကြည်တော့သူတွေတခြားတော့ကိုင်းကနာတယ်နော်မယုံကြည်တော့သူတွေကဖယားတကယ်စစ်မှန်တဲ့ဖယားဖြစ်တယ်ဆိုတော့တကယ်ယုံကြည်ပြီးဆိုရင်တန်တရားစိတ်ကြီးနေကျွန်တော်တို့ခရိယန်များလေတပ်ပုံဒီမှာခရိယန်ရေးထားတဲ့မိဘအဖေအမေခရိယန်ဖြစ်လို့ automatic ခရိယန်ဖြစ်တယ်သမီးအဲ့ဒီယုံကြည်ခရိယန်ဒီနော်အဲ့ဒီခရိယန်ကတန်တရားစိတ်အရင်များတယ်မယုံကြည်နိုင်ဘူးမယုံကြည်တော့သူကယုံကြည်လာတဲ့ခါလုံးဝတော့အကျွေးနဲ့ဖြစ်တယ်ဆိုတော့ခေါ်ပေးခြင်းကျွန်တော်တို့အသက်တာမှာမှတ်ပုံတင်မှာတဲ့ခရိယန်ရေးပါနဲ့နှလုံးဒီအထင်းမှာရေးပါနှုတ်နဲ့ယေရှုကတော့မရဲ့ကတိရှိဖြစ်တယ်။အိုးနှောင်းနဲ့နှောင်းနဲ့ဝင်ခံရရတယ်နော်။ကျွန်တော်ကိုယ်တိုင်ကြည့်ခဲ့လို့မသိတဲ့စက်ကြီးကသိနေတာ။ဘုရားတင်ကောင်းလေအရင်ကောင်းနေကောင်းကြိုးစားရဖျားတယ်။ဒီနှောင်းနဲ့ဒီအုံနှောင်းနဲ့ကျွန်တော်လက်ခံရရတယ်။အုံနှောင်းနဲ့နှောင်းဖျားတင်လက်မခံဘူး။နှလုံးသားနေပဲလက်ခံရ။ငါအတဲ့နှလုံးသားငါအားပေးလို့နှလုံးသားပဲတောင်းတာဖျားတင်ကကျွန်တော်တို့နှလုံးသားအကျွေးမဲ့နဲ့ကျွန်တော်တို့ယုံကြည်ကိုးစားလိုက်တဲ့အခါမှာအရာအားပါသွားတယ်ဒီမို့တင်းအတဲ့ရလို့ပြောတယ်ရှင်ပေါ်လူကနေပြဒီမို့ကိုရှိတာဖြစ်တယ်အခုစကားနဲ့ပြောစီဒီမို့တဲ့ဘုရောစားအမိုးစားလည်းယုံကြည်သူကြားထဲမှာပြဿနာမျိုးများစွာရှိတယ်ဝဆာစီမှုစကားပြောစုချစ်ချမှုအရာအများနာပေါ်မှာပြဿနာမျိုးများစွာရှိတဲ့အတွက်ကြောင့်ရှင်ပေါ်လူကဒီမို့တဲ့ကိုခွာပေးရစားရအသက်တာမှာစင်ကြင်ဖို့အတွက်ရေးတာဖြစ်တယ်ဒီအရာကဒီမို့တဲ့အတွက်ဘာမဟုတ်ဘူးကျွန်တော်တို့အတွက်ဖြစ်တယ်ကျွန်တော်တို့ယုံကြည်သူတွေအတွက်ဖြစ်တယ်အဲ့ဒါကိုမမေ့ဖို့ရအတွက်အရေးကြီးတယ်ဆိုတော့ကျွန်တော်အသက်တာမှာယုံကြည်သူများတချို့တို့တွေကကျွန်တော်တရားမဟုတ်တဲ့ဘူးစုမတောင်းတဲ့ဘူးတချစ်မစုတဲ့ဘူးမလောက်တဲ့ဘူးစစ်တယ်ရတယ်အရောက်တိုင်းလောက်တဲ့အရာတစ်ခုရှိတယ်မပင်ပန်းဘူးကျူရောကျူစားရတယ်တရားမဟုတ်တဲ့ဘူးရတယ်စုမတောင်းတဲ့ဘူးရတယ်တချစ်မစုတဲ့ဘူးရတယ်ဒါပေမဲ့ကျွန်တော်တို့လုပ်နိုင်တာကျွန်တော်တို့ရဲ့နေထိုင်ပြုမှုကျင့်ကြံခြင်းအပြင်ဖျားဖို့မထင်ရှားစေနိုင်တယ်ဖျားနာမှာတော့တိုင်းကြီးရဲ့ချရှိပါစေကျွန်တော်တို့အချိန်ရှိနေတဲ့အချိန်မှာကျွန်တော်တို့စကားပြောရင်ဘယ်လိုစကားပြောလဲမိုက်ရိုင်းတဲ့စကားပဲပြောသလားကျန်းတဲ့စကားပဲပြောသလားကျွန်တော်တို့ပြောတဲ့စကားတူတပါးကိုနှိမ့်တဲ့စကားတွေအချင်းမြင်သိတဲ့အရာနဲ့ကျင့်ကြံတာဆက်ဆံတာတိတ်အရေးကြီးတယ်လောကီသားတွေနဲ့ကျွန်တော်တို့မထူးခြားထူးမခြားနာကျွန်တော်တို့အသက်ရှင်ရင်ဖယားဘုန်းကိုကျွန်တော်တို့ဘယ်လိုထင်ရှားစေနိုင်လဲကျွန်တော်တို့အသက်ရှင်တာဖယားကအသုံးပြုခြင်းလို့ဖြစ်တယ်လို့ကျွန်တော်ခုနကပြောပြီးဖြစ်တယ်အကျိုးရှိအသက်ရှင်ကြရအောင်ကျွန်တော်တို့စကားပြောတဲ့အခါမှာကျွန်တော်တို့ကြင်ကြံအချင်းချင်းပုံမှာကျွန်တော်တို့ချစ်ချင်းနဲ့တာသူ့တဘာကိုချစ်ချင်းလို့ပြောတဲ့အခါမှာနှုတ်ပတ်တယ်ကျွန်တော်သူ့တဘာကိုနှုတ်ပြရတဲ့ဟန်ဆောင်ရဲ့နေရလာပဲဝိုင်းရချစ်တယ်နေဝရင်တော့ကြာပြောလို့ရတယ်ဟန်ဆောင်ရတယ်ကျွန်တော်ရဲ့နှလုံးသားထဲမှာခရစ်တော်ရဲ့ချစ်ချင်းတာရှိတယ်ဆိုရင်အချင်းချင်းခရစ်တော်ရဲ့ချစ်ချင်းတာနဲ့ကျွန်တော်ချစ်နိုင်တယ်အဲ့ဒီအရာကိုကျွန်တော်အကြောင်းမှတင်တဲ့အခါမှာအော်ကောင်းလိုက်တာဆိုတော့ကျွန်တော်ခံခဲ့ဘူးလေဒါပေမဲ့ကျွန်မအသက်တာနဲ့လက်တွေ့ကြဖျားပြန်ဖွင့်ပြတဲ့အခါမှာအော်အဲ့ဒါလားအရာကပိုရှိပါတယ်ကျွန်မသိထားတဲ့အရာကကျွန်မအသက်တာမှာဘုရားသခင်ကအလိုလိုကကျွန်မတွေ့ဖို့အရာရှိပါတယ်ကျွန်မညီကိုမောင်မလေးကျွန်တော်ဆွန့်ပစ်တယ်မကြည့်ဘူးကျန်စာကြောင့်တက်တာဘာလို့မလဲပါစတာလားပလင်ပါစတာလို့ချင်တာလားကျွန်တော်မြင်ပြောတယ်မထောက်ပံ့မှုမကြည့်ဘူးအမြဲတမ်းကျွန်မမြင်ရခွင့်ဆူတောင်းတယ်ဒါပေမဲ့တထောင်ဝင်တထောင်ဖခင်ပေးတယ်ကျွန်မတက်သိခံနေစတက်သိခံစားအရင်များတယ်
ရင်များတယ်ကျွန်မဘွားရှိတဲ့အရာတစ်ခုမှမရှိဘူးဒါပေမဲ့ဆူတောင်းတဲ့အခါမှာလိုအပ်တဲ့အရာလေးဖျားပြန်စီတယ်ယုံကြည်သူရဲ့အသက်တာဒီလိုမျိုးဖျားပြန်အသက်ရှင်စေချင်တာဖြစ်တယ်ကျွန်တော်တို့ယုံကြည်ခြင်းအားကြီးစေချင်တာဖြစ်တယ်ကျွန်တော်တို့ရဲ့ပြောနိုင်တဲ့စကားတချို့လေဖြတ်ပြီးတော့စကားမပြောနိုင်တော့ဘူးဒါပေမဲ့ကျွန်တော်တို့စကားပြောနိုင်တယ်ကျွန်တော်တို့ပြောတဲ့စကားဘာစကားဖြစ်တယ်လဲကျွန်တော်တို့ခရစ်ယာန်ဖြစ်တဲ့အခါမှာကျွန်တော်တို့သိပြီးဖြစ်တယ်ကျွန်တော်တို့အချင်းချင်းနော်ကျွန်တော်တို့ချစ်ချင်းကျွန်တော်တို့တခြားပေါ်သူကိုချစ်ချင်းမြတ်ပြတဲ့အခါမှာဘယ်လိုလဲချစ်ချင်းမြတ်ပြတယ်1500လားမဟုတ်ဘူး928ပြတ်နိုင်တယ်အာကပေချစ်ချင်းမြတ်ယေရှုခရစ်တော်ရဲ့ချစ်ချင်းမြတ်ကပြတ်ပြီးနိုင်တယ်ဆိုတော့ကျွန်တော်တို့အသက်တာချိန်မှာရှင်ပေါ်နဲ့ပါတယ်ပြီးမှဒီမော့တဲ့ကိုတူတူထားတယ်ပဲကျွန်တော်တို့ညီရွယ်တဲ့သူတွေရှိတယ်လို့အသက်ရှင်ပိုင်းတွေရှိတယ်တုတ်တုတ်ထားတဲ့အကုန်လုံးကအတူတူပဲဖြစ်တယ်အသက်ရှင်တဲ့သူတွေချင်းအတူတူပဲဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အသက်ရှင်ခြင်းဟာဘုရားဘုန်းတော်ထင်ရှားစေဖို့အတွက်ဖြစ်တယ်ဆိုတော့ကျွန်တော်တို့ရဲ့နေထိုင်ပြုမှုကျင့်ကြံခြင်းအဖြစ်မယုံကြည်သောသူတွေမပြောနဲ့အောင်ကိုတိုင်းဝမ်းမြောက်ခြင်းကိုတိုင်းဖခင်တကယ်တော့ကပ်တော့တဲ့အိုးဖခင်ကိုမဆားရဲ့အဲ့ဒါလေးတော့အသက်ရှင်နိုင်ပြီဟာကောင်းအောင်ကျင့်ကြံနိုင်ပြီကိုတိုင်းပထမဆုံးဝမ်းမြောက်တာဖြစ်တယ်ကိုတိုင်းဝမ်းမြောက်တယ်ကိုကပထမဆုံးပုံသက်တဲ့ကြားတယ်ကိုရဲ့မိသားစုပုံသက်တဲ့ဖြစ်သွားတယ်မိသားစုကနေအသေးတော်မှာပုံသက်တဲ့ဖြစ်သွားတယ်ဒီအသေးတော်နဲ့တခြားအသေးတော်တွေနေရာထဲမှာရှိတဲ့အသေးတော်မှာပုံသက်တဲ့ဖြစ်သွားတယ်အဲ့ဒီအခါမှာမယုံကြည်သူကြားတယ်မပြောစမ်းဘူးအဲ့ကြောင့်ယုံကြည်သောသူတွေပုံသက်တဲ့ဖြစ်ဖို့အရှမ်းအရေးကြီးတယ်ကိုရီးယားမှာကျွန်တော်ရောက်ရှိတာဟာဖခင်အလိုရှိဖခင်အကျင့်စီရှိတယ်မြန်မာပြည်မှာကျွန်တော်နေတာဟာဖခင်အကျင့်စီရှိတယ်ဒါပေမဲ့ဖခင်အကျင့်အစီကိုအလွဲသုံးစားလုပ်ပြီးတော့မှကိုစက်တော့အသက်ရှင်မယ်တနည်းကနေဖခင်ရှိခိုးမယ်တာဝန်ကျုံအဲ့လိုမျိုးနေရဆိုမှနေပါယခုကာလကနောက်ဆုံးတော့ကာလရဲ့နောက်ဆုံးတော့ချင်းချင်းအချိန်အများကျန်နေလို့မပြောနေပါနဲ့အသက်ရှင်တော့အချိန်မှာကျွန်တော်ဖခင်အတွက်ဘယ်လိုအလုပ်လုပ်နိုင်မလဲဘယ်လိုဘုံတော်ထင်ရှားဖို့အတွက်ကျွန်တော်ဘယ်လိုအသက်ရှင်နိုင်မလဲကျွန်တော်အသက်ရှင်နိုင်မလဲကျွန်တော်တို့စူးစမ်းမဲ့အချိန်ဖြစ်တယ်စူးစမ်းတဲ့ပုံမှာကျွန်တော်တို့ဖခင်ကောင်းချီးပေးမှာဖြစ်တယ်ကြားလိုက်သူရောက်တိုင်းကိုဖျားရှင်ကောင်းချီးပေးပါစေအာမင်